အားလုံးမင်္ဂလာပါဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီနေ့တော့ကျွန်တော်တို့ယေရမိအနာဂတ်ကျမ်းအခန်းကြီး31အငယ်25အားဖြင့်ကျွန်တော်တို့ဆင်ခြင်ကွန်အားယူဖို့ဖြစ်ပါတယ်ငတ်မွတ်သောသူအပေါင်းတို့ကိုငါကြွေးမွေးမည်ညိုးငယ်သောသူအပေါင်းတို့ကိုငါတက်တာစေမည်ဟုမိန့်တော်မူ၏ဤနှုတ်ကပတ်တမန်ကျမ်းစာကတော့ဘုရားသခင်ကယေရမိကနေတဆင့်ဣသေလကိုမိန့်ဖွဲ့တဲ့တမန်ကျမ်းစာဖြစ်ပါတယ်ဖယားသခင်ကဘယ်လိုပြောတယ်လဲဆိုတော့ "तू ဟာငတ်မွတ်သောသူတွေကိုကြွေးမွေးတော်မူသောဖယားဖြစ်တယ်။ तू ဟာစိတ်ညိုးငယ်သောသူကိုတက်တာစီသောဖယား။စိတ်ညိုးငယ်တဲ့သူတွေကိုစိတ်တက်တက်ကြွစိတ်အားတက်ကြွစီသောစိတ်အားတက်ကြွစီတော်မူသောဖယားဖြစ်တယ်ဆိုတဲ့အကြောင်းကိုဖော်ပြတဲ့တမန်ကျမ်းစာဖြစ်ပါတယ်။ကျွန်တော်တို့ဂီးတောင်အကြောင်းကိုကြည့်တဲ့အခါမှာဖယားသခင်ကဣသေလတွေဒုစရိုက်အမှုပြုတာဖြစ်တဲ့အတွက်မိဒရန်လက်ထဲကို9တိုင်တိုင်ဖယားသခင်ကအပ်ခဲ့တယ်။အဲ့ဒီအချိန်မှာဣသေလတွေကမိဒရန်တွေကိုအရန်ကြောက်ရွံ့နေရတယ်။အဲ့လိုမျိုးကြောက်ရွံ့နေတဲ့အထဲမှာဂီးတောင်လည်းပါပါတယ်။ဂီးတောင်လည်းအင်မတန်အမှကြောက်ရွံ့ပြီးတော့မှပုံရှိုးွယ်ရှိုးနဲ့စပားနေတယ်ဆိုတာကိုတမန်ကျမ်းစာကဖော်ပြတယ်။အဲ့ဒီအချိန်မှာဖယားသခင်ကောင်းကင်တမန်ကသူ့စီကိုရောက်လာပြီးတော့မှအင်အားကြီးသောစစ်သူရဲဆိုပြီးသူ့ကိုလာခေါ်ပြီးတော့မှသူရဲ့ညိုးငယ်သောစိတ်သူရဲ့ကြောက်တန့်သောစိတ်တွေကိုကူညီမဆပြီးတော့မှရဲစွမ်းတက်တည်ရှိပြီးတော့မှရန်သူကိုရင်ဆိုင်တိုက်ခိုက်နိုင်တဲ့ဂီးတောင်အဖြစ်ဘုရားသခင်ပြောင်းလဲပေးခဲ့တယ်ဆိုတော့ကိုကြောတွေ့ရတယ်။အဲ့တော့ဘုရားသခင်ကစိတ်ပိုင်းဆိုင်ရာအားနည်းတဲ့သူကိုစိတ်ပိုင်းဆိုင်ရာပြန်လဲမြင့်တင်ပေးတော်ဘုရားဖြစ်တယ်လို့ကျွန်တော်တို့နားလေရတယ်။အိနုကပတ်တမကျမ်းစာကတော့ဘုရားသခင်ကကျွန်တော်တို့စိတ်ပိုင်းဆိုင်ရာခွန်အားခန္ဓာပိုင်းဆိုင်ရာခွန်အားကိုပြန်လဲဖြစ်တင်ပေးတော်ဘုရားဆိုတော့ကိုလည်းပေါ်ပြချင်တယ်ဆိုတော့ကိုကျွန်တော်တို့တွေ့ရပါတယ်ကျွန်တော်တို့ဓမ္မရာဇဝင်တတိယဆောင်အခန်းကြီး19ထဲမှာကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်အေလိယကအာဟတ်မင်းသူ့ကိုလိုက်တတ်တဲ့အတွက်သူကထွက်ပြေးပြီးတော့မှခရီးချောင်းမှာသွားပုန်းနေရတယ်အေလိယအတွက်ဘုရားသခင်ကကြီးကန်းကိုမာပြီးတော့မှမနဲ့တကြိမ်ညတကြိမ်ဘုရားသခင်ကအေလိယကိုကျွေးမွေးခဲ့တယ်ဆိုတော့ကိုကျွန်တော်တွေ့ရတယ်အေလိယကအဲ့ဒီခရီးချောင်းရဲ့ရေကိုတောက်ပြီးတော့မှမနဲ့တကြိမ်မုန့်တဲ့အသားကိုကြီးကန်းအဖြစ်ဘုရားသခင်ပို့ပေးတယ်အေလိယကငမွချင်းမခံရပဲနဲ့ဖယားသခင်ကသူ့ကိုဝလွင်စွာကြွေးခဲ့တယ်ဆိုတော့ကျွန်တော်တွေ့ရတယ်။အာခေရိချောင်းခံသွားတဲ့အချိန်မှာဖယားသခင်ကဇရက်တမျိုးကိုအေလိယကိုတွားခိုင်းပြန်တယ်။အေလိယကဇရက်တမျိုးမှာရှိတဲ့မုတ်ဆိုးမသားအမိစီကိုရောက်သွားပြီးတော့မှဖယားသခင်ကဖယားသခင်ရဲ့ပြင်ဆင်ပေးမှုနဲ့အတူအေလိယရောမုတ်ဆိုးမသားအမိနှစ်ယောက်ကိုကောင်းကောင်းမွန်မွန်ဝဝလွင်လွင်နဲ့အဲ့ဒီငတ်မှုခေါင်းမဘေးမှာရင်ဆိုင်ရတဲ့အခါမျိုးမှာဘုရားသခင်သူတို့ကိုကြွေးမွေးခဲ့တယ်ဆိုတော့ကျွန်တော်တွေ့ရတယ်။အဲ့တော့ချစ်တော်မိဘကြီးကိုမောင်တို့မတို့ဘုရားသခင်ကခန္ဓာရောစိတ်ရောခွန်အားတွေပြန်လဲပြည့်ဖြိုးလာဖို့အတွက်ဘုရားသခင်ကကုညီမစပြီးတဲ့ဘုရားဖြစ်တယ်။စိတ်ညိုးငယ်တဲ့အခါဘုရားသခင်ကစိတ်ပိုင်းဆိုင်ရာခွန်အားတွေကိုပြန်လဲပေးပြီးတော့မှခန္ဓာမှာလိုအပ်တဲ့အာဟာရအတွက်လည်းဘုရားသခင်ကထောက်ပံ့ပြီးတော့မူသောဘုရားဖြစ်တယ်။ဒီနေ့ကျွန်တော်တို့ကမ္ဘာလောကမှာအသက်ရှင်စီကာလမှာအခက်အခဲမျိုးမျိုးနဲ့ကျွန်တော်ရင်ဆိုင်ကြုံတွေ့ရတယ်။အထူးသဖြင့်ဗမာပြည်မှာကျွန်တော်နေတဲ့အခါမှာတော့အမျိုးမျိုးသောပြဿနာမျိုးနဲ့ကြုံတွေ့ရတဲ့အထက်မှာကျွန်တော်တို့ဥပဒေအမျိုးမျိုးတွေကြားထဲမှာစိုးရိမ်တော့ကနေတဲ့ကျွန်တော်တို့နေထိုင်ရတယ်။ဒါပေမဲ့လည်းအဲ့ဒီအရာတွေကိုကျွန်တော်တို့ကြည့်လိုက်တဲ့အခါမှာစိတ်ပင်ပန်းနှွမ်းနယ်မှုဖြစ်ပါတယ်။ဒါပေမဲ့ဘုရားသခင်စီကိုကျွန်တော်တို့ပြန်လှည့်လာပြီးတော့မှနှုတ်ကပတ်တော်ကိုကျွန်တော်တို့ခံယူတဲ့အခါမှာတော့ကျွန်တော်တို့ကအာအင်းတွေပြန်လဲပြည့်ဖူးလာပါတယ်။မျော်လင့်ချက်ရောင်ကြီးတွေပြန်သန်းလာတယ်ဆိုတော့ကိုကြော်တွေ့ရတယ်။အဲ့တော့ဘုရားသခင်ရဲ့နှုတ်ကပတ်တော်ဘုရားသခင်ကကျွန်တော်တို့ကိုအစဉ်ခွန်အားပေးနေတော်ဘုရားဖြစ်တယ်။ဘုရားသခင်ကိုမျော်ကြည့်လိုက်တိုင်းမှာကျွန်တော်တို့ခွန်အားအသစ်တွေရပြီးတော့မှမျော်လင့်ချက်အသစ်တွေကိုလည်းကျွန်တော်တို့ရရှိတယ်ဆိုတော့ကိုကြော်တွေ့ရတယ်။ခန္ဓာနဲ့ပတ်သက်တဲ့အရာမှလည်းဒီနေ့ကုံစင်းလုံးတွေဘလောက်ပဲကြီးကြီးဘုရားသခင်ကကျွန်တော်တို့ကိုဝါလွင်စွာကြွေးမွေးနေတယ်။ကျွန်တော်တို့ကောင်းကောင်းမွန်မွန်နေထိုင်စားတောက်နေရတယ်အဲ့တော့ချစ်တော်မိဘညီကိုမောင်တို့မတို့ဘုရားသခင်ကတော့ကျွန်တော်တို့စိတ်ပိုင်းဆိုင်ရာခန္ဓာပိုင်းဆိုင်ရာခွန်အားကိုပြန်လဲဖြစ်တင်တော်ဘုရားဖြစ်တယ်ဆိုတော့ကိုယုံကြည်လက်ကျွန်တော်တို့တွေကယုံကြည်ခြင်းမှာခိုင်ခိုင်မာမာရှိပြီးတော့မှဘုရားသခင်ကိုသာအစဉ်မျော်လင့်လျက်စိတ်ပိုင်းဆိုင်ရာခွန်အားခန္ဓာပိုင်းဆိုင်ရာခွန်အားလိုအပ်တဲ့ခွန်အားတစ်ခုချင်းစီတိုင်းကိုဘုရားသခင်ကကျွန်တော်တို့ကိုအစဉ်ဖြည့်ပေးမှာဖြစ်တဲ့အတွက်ဘုရားသခင်ကိုသာယုံကြည်လက်ဘုရားသခင်ကိုမျော်ကြည်လျက်အသက်တာကိုရှောက်လန်းရင်းနဲ့မှာဖယားသခင်အားဖြင့်စိတ်ပန်းဆိုင်ရာခွန်အားခန္ဓာပိုင်းဆိုင်ရာခွန်အားပြည့်ဝနေသောယုံကြည်သူတွေဖြစ်စေဖို့ဝေငှခွန်အားပေးပါတယ်။ရောက်စီတိုင်းကိုဖယားသခင်ကောင်းချီးပေးပါစေ။ဆုတောင်းကြပါစို့။အဖဖယားသခင်ယေရှုခရစ်တော်ကိုကယ်တင်ပိုင်ရှင်ပြီးယုံကြည်ပါ၏။နှုတ်ကပတ်တော်အတွက်ကျေးဇူးတော်ကိုချီးမွမ်းပါれ။သားသမီးတို့သည်
စိတ်ပန်းဆိုင်ရာခွန်အားခန္ဓာပန်းဆိုင်ရာခွန်အားကိုဘုရားသခင်သည်အစဉ်ဖြစ်တင်ပေးတဲ့အတွက်လည်းကျေးဇူးတော်ကိုချီးမွမ်းသလိုသာသမီတို့သည်ဘုရားသခင်ကိုသာယုံကြည်လျက်ဘုရားသခင်ကိုသာမျှော်ကြည့်လျက်ဘုရားသခင်ထံမှလာသောစိတ်ပန်းဆိုင်ရာခွန်အားခန္ဓာပန်းဆိုင်ရာခွန်အားနှင့်အချီးအနှီးအရရောက်ကိုကြော်လွှားအောင်မြင်နိုင်သောယုံကြည်သူရောက်စီဖြစ်နိုင်ပါမည်ကြောင်းတပည့်တော်သာသခင်ယေရှုခရစ်တော်၏မြတ်သောနာမကိုအမိပြုဆုတောင်းပါ၏ဖာဘုရားသခင်အာမင်သာရဖျားသည်တင့်ကိုကောင်းကြီးပေး၍ဆောင်မတော်မူပါစေသောသာရဖျားသည်တင့်၌မျက်နာတော်အလင်းကိုလွတ်၍ဂိယုနာဂျေစုပြုတော်မူပါစေသောသာရဖျားသည်တင့်ကိုမျှော်ကြည့်၍ချမ်းသာပေးတော်မူပါစေသောအာမင်